ကျင်းစရုံးအလုံပယ်မင်္ဂလာပါအနီမစ်အနီမဲကနေဖန်တီးစုလိုက်ပါရတယ်ကျွန်နေနေဆက်ပေးမယ့်အနီမဲကတော့ Terra and Resonance ရဲ့စသင်းပိုင်း episode 11ပဲဖြစ်ပါတယ်လူထဲမှာတော့ nuclear bomb ကျညာချက်ကြောင့်လူတွေလဲ베လို့ရောက်ကိုရှင်ပြောင်းနေကြရပြီးတန်ရရနေတဲ့ hisami ကို lisa နဲ့ chat ရေးသွားခဲ့က hisami ကတော့တန်ရကြောင့်လဲကျသွားခဲ့တယ်ရဲထနာချုပ်မှာတော့ shiba saki တို့လဲဒီကောင်းနေတကယ်ကြီးဖောက်ခွဲတော့မှာလားဒါကသူတို့ရဲ့လက်စားချေမှုပဲအင်ကို force ဆက်လိုက်တော့ formogen အောင်ချလိုက်ရတယ်ဒီကောင်းနေလူသက်ဘူးလို့လားဖောက်ခွဲမှုတွေအလုံးကတော့လူတွေကိုမထိခိုက်ခဲ့ဘူးသူတို့မှယူရချတော့ရှိတယ်ကပတ်ကြီးကိုတခုခုမဆစ်ပေးချင်တဲ့ပုံပဲ အဖုံးလာခဲ့ပြီမေးဆရာရှိလို့ဟာရူကာလူမသိဘဲနဲ့နျူကလီးယားဘုံးကိုဖောက်ခွဲလို့ကြလားဂျေပြင်းနဲ့ဝေးတဲ့နေရာမှာဖောက်ခွဲတာမျိုးလို့ကြားဘူးတယ်ဂျေပြင်းမှာမခွဲဘဲနဲ့လေတူထဲမှာဖောက်ခွဲလိုက်တာမျိုးပေါ့အမေရိကန်ကဖြစ်ခဲ့မှုပြီးဒါအပြတ်အသတ်မှုတွေဖြစ်ခဲ့တယ်လေဘုံးကိုလေထဲမှာဘယ်လိုဖောက်ခွဲတာလဲဟာမူရာလဲစဉ်းစားမိတော့ကလေဘူပေါင်းဆိုရင်ဖြစ်နိုင်တယ်လေဘူပေါင်းမှာကင်မရာတပ်ထားပြီးချက်ချင်းတပေါက်နေရခဲ့ကြတယ်လီချီပါစကီလဲဖုန်းချလိုက်ပြီးသူရဲ့ဘော်ဒါဖတ်တီကိုပါဆွဲခေါ်လာခဲ့တယ်လီဇာလဲပန်းချန်တခုမှာဟီဆာမီကိုပြုစုနေပြီးဆေးရုံကကိုခေါ်ပြီးမှလမ်းပြက်နေတာကြောင့်တိုင်ပတ်နေခဲ့တယ် ထနာကျုံမှာတော့လေဘူးပောင်းကိုရှာပိုးအတွက်မျိုးတွေကကင်မရာတွေကိုစစ်စင်းနေတော့လေဘူးပောင်းကရိုက်ကူးမိတာကြောင့်ဘုန်းကွန်ရှာတွေ့သွားခဲ့ကြပြီးအာရာတာကတော့မျိုးတွေကိုလမ်းလျှောက်လာခဲ့တယ်။စုံစမ်းရေးဂျူဂျူတွေရဲ့တဒင်းအရာလေဘူးပောင်းကပြီးတာထောင်မှရှိနေတယ်။ကောက်ပြီးလေတက်ကိုကိုင်ကြည့်ဖို့ပြောလိုက်။လေလူထဲမှာဖောက်ခွဲလိုက်ရင်အပူတွေကအာဂါတာထဲကိုပြန့်နှံ့သွားပြီးကြီးမားတဲ့တန်လိုင်းတွေဖြစ်လာနိုင်တယ်။အကျိုးဆက်အနေနဲ့ဂျပန်တရနိုင်ငံလုံးတအားကြီးပြန့်နှံ့ကုန်နေပြီ။ဒီကောင်တွေကအပေါက်ခက်ကိုပြန်ရောက်စေချင်တာပဲ။လေရင်တွေကရော anti-EPIN စနစ်မတက်ထားရင်သေစာပေါက်ပြတ်ကြလိမ့်မယ်။ဘယ်နှစီးတက်ထားလဲဂျပန်မှာအဲ့ဒီ 희사미레드리변경하다개비쿠라하시가도타이간လုံး가리인리를고변신부어트애미톡카이라이데타이리인리가도리우방고파카회부어조사니자비아미메간다쳇챤창섭마라이도베네변신케야가아라타레빠크웨무고송지부어니아데쿠고얍라케데데게지갑아지고쳇시피드어마라아롱테자도마버가로가미바마시베지뻬 ㄴ 라야다아망테가아티찬네니아데쿠버가로르몌쾃케비나인네가가뜻셋신케데베네뚜야루치즈두딘네리사아친피도봉레빠크웨도와케비아곤롱가빠크웨무고송지니자가 ကေ left left ာင်းငယ်ထဲမှာတော့အလင်းတန်းတစ်ခုပေါ်လာခဲ့တယ်။နောက်နေမနှက်မှာတော့မြို့ထဲမှာတိတ်ဆိတ်နေခဲ့ပြီးအာရာတာလည်းသူထွက်ပြေးခဲ့တဲ့ကလေးတော်အဟောင်းကိုယောက်လာခဲ့တာ။သိဆုံးခဲ့တဲ့ကလေးဒီအတွက်မှတ်တိုင်တွေပြုတ်လုံးနေခဲ့တယ်။အဲမှာလီဇာတို့လည်းယောက်လာခဲ့ကြပြီးအမြန်လမ်းမှာဟာကူကယ်ခဲ့တာလား။ကျေးဇူးပဲ။လီဇာတို့လည်းစိတ်ပြေလက်ပျောက်ကစားနေခဲ့ကြတယ်။ညနေရောက်တော့ရှီပါစကီယောက်လာခဲ့ပြီးနောက်ဆုံးတော့မင်းတို့ကိုရှာတွေ့ပြီပဲ။အခုဆိုရင်လူတိုင်းကစိတ်အဖွဲရနောက်ကြောင်းကိုသိရှိနေကြပြီ။ ကဘာမီဒီယာတွေလေအဲ့ဒီကိစ္စကိုဖော်ထုတ်နေကြတယ်အစတဲကအပန်းခံမှုလုပ်ခဲ့တာမလားဟုတ်တယ်ဒါပေမဲ့ကြံသေးတယ်ငါတို့ကပန်းဖို့လူတောင်လူနေတယ်လေကောင်းပြီမင်းတို့ကိုအခုဖမ်းလိုက်ပြီလီစာကိုတော့လွတ်ပေးလိုက်ပါအဲ့ဒီအချိန်မှာပဲအမေရိကန်စစ်တပ်ကရဟန်းရင်ညောက်လာခဲ့ပြီဒီကောင်းတွေဘာလာလို့တာလဲအရာတာကကလောက်တစ်ခုကိုထုတ်လိုက်ပြီဒါကစစ်နဲ့တံပဲငါတို့မှအမှုမြုံပေါ်မရှိတော့ပေမဲ့ဘုံတစ်ခုကိုနျူကလီးယားစက်ရုံမှာထောင်ထားသေးတယ်လန်သွားခဲ့ကြပြီမင်းတို့ပြန်မဆုတ်ရင်အဲ့ဒါကိုဖောက်ခွဲပစ်မယ်စနိုက်ပါသမားကဟီဆာမီကိုပစ်လိုက်တာကြောင့်တိဆုံသွားခဲ့ပြီ အာရတာလဲငိုချွေးတွေခဲကဘုံကိုဖောက်ခွဲဖို့လုပ်လိုက်တာကြောင့်ရှီပါစကီလည်းဝင်တားလိုက်ရတယ်။၄အောင်ဖြစ်စနေအောင်မင်းတိစီစင်နာတွေကိုတိအောင်လုပ်ပေးမယ်တော့ငါခတိပေးတယ်။ကောင်းပြီခမည်းကောအာကိုလိုက်မယ်။ဘုံခလုတ်ကိုပြစ်ပေးလိုက်က။ကောင်းကင်ကြောကကြောင်းအာရတာလဲလဲချပြီးတိတ်ဆုံသွားခဲ့တယ်။အဲ့လိုနဲ့တနစ်ချပြီးတဲ့နောက်မှာတော့အဖြစ်မှန်တွေကိုတူတူဆွေးရောက်တိရှိသွားခဲ့ပြီးစီမကိန်းနဲ့ပတ်သက်တဲ့လူတွေအလုံးကိုဖန်ဆင်းနိုင်ခဲ့တယ်။လီဆာလဲတိတ်ဆုံခဲ့တဲ့ကလေးတွေအတွက်စူတောင်းနေခဲ့ပြီးရှီပါစကီလည်းရောက်လာခဲ့တယ်။စူတောင်းပြီးသွားပြီလားဟုတ်ငါလဲသရုပ်စီကိုသွားမလို့ဂျေဆုတင်ပါတယ်။ဂျပာတယ်လိုရတာရှိရင်လည်းပြောနော်။ ကောင်နဲ့ဖုန်းဆိုတဲ့စကားလုံးကိုကြားဘူးလား లై ပြောခဲ့တာတော့ဖြောင်းလင်းချက်လို့ဒိဗယ်ရရတယ်ဟုတ်လားအဲ့ဒါဆိုရင်နောက်မှတွေ့ကြတာပေါ့နှစ်ယောက်သားနှုတ်ဆက်လိုက်ကြတယ်အစုံကြည့်ချူပိခဲကြလို့တငယ်ချင်းတို့အလုံးကိုထူပဲချူတင်ရှိပါတယ်